우다의 내 대야비 공뷰 시즌 피 양원 굴라다마가 영화 웹사이트 보내 캐다바 굴라다마가 양원들은 센터마 디 인터넷 웹사이트 구 양원가 룽에리 또아요 훈련 지시우 니자바래 우다의 고이 야종인 답봉 맞다네 우다 맹곤 디고 웹사이트 드윈 호뻬 타바래 ရန်ကုန်မှာဖွင့်တဲ့အခု United Nation ရဦးဆောင်တဲ့ UNIC ရဲ့ဦးတန့်ရဲ့ website ရတော့ကျွန်တော်ထင်တယ်အခုဒီဗမာပြည်မှာရှိတဲ့လူငယ်တွေအခုနောက်တက်လာခဲ့တဲ့မျိုးဆက်တစ်တွေအများကြီးလှည့်လာကြရှိတယ်ဒီသမိုင်းကြောင်းနဲ့ပတ်သက်ပြီးတော့ကဘာမှာဦးတန့်ဟာတစ်ချိန်လုံးကဒီမြန်မာပြည်ကြီးကိုနာမည်ကောင်းရစေအောင်လုပ်ခဲ့တဲ့ပုဂ္ဂိုလ်ကြီးပေါ့ဗျာသူ့ရဲ့ website ကိုတော့ဒီဗမာပြည်မှာရှိတဲ့လူကြီးလူငယ်အားလုံးနောက်မျိုးဆက်တစ်တွေအများကြီးလေ့လာဖို့ရှိတယ်။သမိုင်းကြောင်းတွေအဲ့ဒီထဲမှာအများကြီးကဘာရဲ့တတိယမြောက်ကုလသမဂ္ဂထွေထွေတွင်းရေးမှုချုပ်ဦးတန်ကို1909ခုနှစ်ဇန်နဝါရီလ22ရက်နေ့ကမန္တလေးမြို့မှာဖွားမြင်ခဲ့ပါတယ်။အခုသူရှိမယ်ဆိုရင်အသက်100ရက်ပိုင်းကျော်လာပါပြီ။ဒါကြောင့်လည်းပဲဦးတန်ရဲ့ယာပြီးအခမ်းအနားတွေကိုကဘာတလွားမှာပြုလုပ်ခဲ့ကြတာပါ။ဟုတ်ကဲ့အခုလိုကုလသမဂ္ဂအနေပြီးတော့ဥတန်ရဲ့100ပြည့်မွေးနေ့အထိမ်းအမှတ်နဲ့အခုကျွန်တော်တို့တစိကောင်းထုတ်တယ်နောက်ပြီးတော့ website ခုထူတော့ဒါနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ကျွန်တော်အနေနဲ့ဗမာနိုင်ငံသားတစ်ယောက်အနေနဲ့ဆိုအမှန်ဂုံယူစရာကောင်းတဲ့ကိစ္စတစ်ယောက်လို့ကျွန်တော်အနေနဲ့မြင်ပါတယ်1962ခုနှစ်မှာအတွင်းရေးမှူးချုပ်ဒက်ချမ်းမာရှိုးရုတ်တရက်ကွယ်လွန်အပြီးမြန်မာပြည်ကဥတန်ယာရုဆက်ခံခဲ့ပါတယ်နောက်ပိုင်း1962ခုနှစ်မှာလည်းတကြိမ်ထပ်မံရွေးချယ်ခံခဲ့ရပြီး63ခုနှစ်ကျူပါအရေးခင်းမှာသူ့ရဲ့စွမ်းဆောင်ချက်တွေဟာထင်ရှားခဲ့တာပါ။ဝန်ထဲကြာကောင်းတာကတော့ကမ္ဘာ့ကုလသမဂ္ဂထွေထွေတွင်းမှုချုပ်ဥတန်ကွယ်လွန်တဲ့အခါမဆလာစစ်စိုးရကကောင်းမွန်စွာတကြိုးမပေးရာကအစចောင်းသားတူရာနဲ့ချီပြီးစစ်တပ်ကပြစ်ခတ်တပ်ဖြတ်ခဲ့တဲ့ဥတန်အရေးခင်းကြီး1984ခုနှစ်မှာပေါ်ပေါက်ခဲ့တာပါ။နောက်တစ်ချက်ကကျွန်တော်တို့ဥတန်ရဲ့လို့ပြောလို့ရှိရင်ကျွန်တော်တို့ဒီចောင်းသားလှုပ်ရှားမှုဗမာပြည်ចောင်းသားလှုပ်ရှားမှုတမိုင်းနဲ့ဆက်ဆက်နေတယ်။ဘာကြောင့်လဲဆိုရင်ဒီဥတန့်ရဲ့နော်ဒီဇာပနာအတွက်ကိုကျွန်တော်တို့အခြေခံပြီးတော့ကျွန်တော်တို့မြန်မာပြည်ចောင်းသားတွေဟာဂုံပြုတ်ခြင်းတဲ့အနေနဲ့နော်ဥတန့်ရဲ့ဒီရုပ်လောင်းကိုကျွန်တော်တို့တကယ့်ကိုအထိတ်အမှတ်တစ်ခုအနေနဲ့မြှုပ်နှံမှုအတွက်ကိုပဲအဲ့ဒီတုန်းကဥနေဝင်စစ်အစိုးရနဲ့တကယ့်ကိုပဋိပက္ခကြီးမားချက်ခဲ့ကြတယ်။ဒါကဥနေဝင်ရဲ့အမျိုးအကားတော့ရောက်ပါဒါကြောင့်လည်းပဲနောက်ပိုင်းမှာနာအဖစစ်စိုးရကဥတန်သမိုင်းကိုဖျောက်ဖျက်တဲ့အနေနဲ့ဥတန်ပုံပါစာပေထုတ်ဝေခွင့်တွေပိတ်ပင်နေခဲ့ပါတယ်။အဲ့တော့ဒီနေ့ကာလမှာကြည့်မယ်ဆိုရင်လေကျွန်တော်နိုင်ငံတကာကနေပြီးတော့ကုလသမဂ္ဂကတော့မှတကယ်ကိုဂုံပြုတ်နေတဲ့ဒီလိုပုဂ္ဂိုလ်ကြီးတယောက်ကိုဂုံပြုတ်နေတဲ့အခြေအနေမှာကျွန်တော်တို့ဗမာပြည်အချို့မဂ္ဂဇင်းတွေနဲ့ဂျာနယ်တချို့ကလည်းမျက်နှာဖုံးအဖြစ်ဖော်ပြပြီးတော့ဂုံပြုတ်ကိုစူးစမ်းတယ်။ဒါကိုရှင်းပြောရင်နာဖစေအုပ်စုအနေနဲ့ခွင့်ပြုခဲ့တယ်အဲ့တော့ဥတန့်နဲ့ပတ်သက်လာလို့ရှိရင်ဥနေဝင်အပေါင်းဒီကနေ့ထိစေအုပ်စုရဲ့နော်နာဖစေအုပ်စုအထိစေအုပ်စုအဆက်ဆက်ရဲ့အမျိုးတည်းကြီးမှုဟာကျွန်တော်တို့ဗမာလူမျိုးတွေအတွက်အရှက်ရစေတယ်လို့ကျွန်တော်အဲ့လိုပဲမြင်ပါတယ်ဒီလိုပိတ်ပင်နေပေမဲ့လည်းကမ္ဘာကုလသမဂ္ဂကတော့ဥတန့်နှစ်တရားပြည့်အထိမ့်မှတစိကောင်းနေထုတ်ဝေခဲ့ပါတယ်ဒီဥတန့်တစိကောင်းနဲ့ပတ်သက်ပြီးတော့အားလုံးဟိုထွက်တော်တော်ထွက်နေပြီးအမေရိကတို့ဆွစ်ဇာလန်တို့ဒီဥရောပတိုက်တွေမှာအားလုံးကတော့ဥတန်ကိုဘလိုပဲတမိုင်းဖြောက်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 တမိုင်းဖြောက်ဖြက်ဖြောက်ဖြက်ဒီကဘာကတော့သူတို့လှုပ်ဆောင်တင်းတဲ့အရာကိုလှုပ်သွားတာလို့ကျွန်တော်မြင်တာပဲလေဘာလို့နှစ်တရာပြည့်ဆိုတော့သူ့ရဲ့ဟိုလှုပ်ကင်ခဲ့တဲ့ကြိုးပမ်းမှုဟာအတိအမှတ်ပြုတဲ့တဘောပေါ့ဗျအခုလိုကဘာတလွားကနေကဘာကုလသမဂ္ဂထွေထွေတွင်းရေးမှုချုပ်ဟောင်းဥတန်ကိုဂုံပြုတ်နေချိန်မှာနာအပစစ်ဆိုးရအနေနဲ့ဥတန်ရဲ့တမိုင်းကိုပိတ်ပင်နေတဲ့အတွက်မြမပြည်သူပြည်သားတွေကတော့မကြည်မနက်ဖြစ်နေကြပါတယ်ခင်ဗျာ